7 days TV ကိုကြည့်ရှုအားပေးနေတဲ့ပရိသတ်အားလုံးမင်္ဂလာပါ2018မေလ16ရက်ကနေ22ရက်အတွင်းတနင်္ဂနွေနေ့မွေးသူတွေအတွက်ရင်မှန်းချက်အောင်မြင်မယ်ရှင်ပြိုင်လိုက်တိုင်းသူတစ်ပါးတဲ့သာမြင့်တဲ့နေတာကိုရရှိမယ်ငွေဝင်ကောင်းပေမဲ့ငွေမမြဲ16ရက်နေ့မှာဆောင်ရွက်တဲ့ကိစ္စမှသမျှထင်ရှားစွာအောင်မြင်မယ်18ရက်နေ့မှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့မယ်18 19 20ရက်နေ့တွေအထူးတလဲကောင်းသောကံနဲ့တလန်းဖွဲ့မယ်21ရက်နေ့မှာဂတိပြတ်သူများကြောင့်စိတ်ပင်ပန်းရနေမယ်22ရက်နေ့မှာအရာရာစင်ပြေမှုနဲ့တိုးတက်မှုတွေဆက်လက်ဖြစ်ထွန်းမယ်တနင်္လာနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးမယ်တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်မယ်1 4 6ကနေ့နေ့အကျိုးပေးလိမ့်မယ်အဝါရောင်အပြာရောင်မိခိုးရောင်နေ့3ဆွဲအကျိုးပေးခြင်းရှိမယ်နေနိဗ္ဗာန်မှာရှိတဲ့အသက်ရွယ်ကြီးရင်သူတို့ကိုစေဝါဒါနပြုပါတနင်္လာနေ့မွေးသူတွေမှာပြဿနာတစ်မျိုးပြီးတစ်မျိုးကြုံမယ်။ရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့မယ်။အထင်မှားခံရမယ်။ဘာလို့လို့ခက်ခဲပြီးမှအဆင်ပြေမယ်။အလွယ်တကူမဖြစ်ဘူး။16ရက်နေ့မှာလူယုံဒုက္ခပေးမယ်။အဆုံးသတ်ခံပြီးမှနောက်ဆုံးချိန်မှာမှကြပြောင်းကြပြန်ဖြစ်တာတွေဒီကြုံမယ်။19ရက်နေ့ကောင်းစွာအကျိုးပေးမှုနဲ့တိုးတက်မှုရှိမယ်။18ရက်နေ့လူလိန်လူကောက်တွေ့တဲ့တည်း19ရက်နေ့မှာအရာရာစင်ပြေမှုနဲ့တိုးတက်မှုရှိ20ရက်နေ့မှာရက်တန်တဲ့လုပ်တွေပြန်လဲစတင်နိုင်။21 22တည်းရာတော့ထူးထူးခြားခြားကောင်းခြင်းကံတွေဖြစ်ထွန်းသွားမယ်။တနင်္ဂနွေနေ့အင်္ဂါနေ့မွေးသူတွေကိုတတိထားသူတို့ကိုယ်ကိုဒုက္ခပေးမှာ။ဇာတပတိပုတ္တုမွေးသူတွေကိုယ်ကိုကောင်းချိုးပေးလိမ့်မယ်။ငါခွန်ကိုကနဲ့နေအကျိုးပေးတယ်အဖြူစိမ့်မိကိုရောက်နေတောင်းဆွဲပါစပယ်ပန်းပွင့်မကြခဏဖရလှူဒန်းခြင်းပြုပါအင်္ဂါနေ့မွေးသူတွေအတွက်ကအပြိုင်ဆိုင်ချားမှာတိုးတက်မယ်အခက်အခဲအလုံးကိုကျော်လွှားနိုင်မယ်ငွေကြေးကိစ္စလုပ်ငန်းကိစ္စစီးပွားရေးရာဖျားဖျားထူးခြားစွာတိုးတက်မယ်ကံကောင်းခြင်းအလိုပြည့်ခြင်းဘဝတိုးတက်ခြင်းနေရှိမယ်16 19ရက်တွင်ဘလောက်ခဲ့တဲ့ကိစ္စမှဆိုရှင်းလိုက်ရင်အောင်မြင်သွားမယ်ရင်ဆိုင်လိုက်ရင်အောင်မြင်သွားမယ်18ရက်နေ့ကရံများမယ်တွားရင်လာရင်ပဋိပက္ခဖြစ်တာကိုယ့်ဘောမှာလိုက်လံဒုက္ခပေးသူတွေနဲ့ထိတ်တဲ့တွေ့တာတွေရှိတယ်19ရက်နေ့မှာထင်ရှားတဲ့အောင်မြင်မှုတိုးတက်မှုတွေရှိပြီး20 21 20နဲ့3ရက်ဆက်တိုက်အတွင်းမှားနာတဲ့ပို့ပြီးတော့အစဉ်ပြေမှုလောရာပြည့်စုံမှုတွေပြေဆုံးသွားပါလေ။ဇာတပတိဗုဒ္ဓအင်္ဂါမွေးသူတွေကောင်းကျိုးပေးပြီးတော့တနင်္လာနေ့သောကြာနေ့မွေးသူတွေအတွက်စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်။တစ်သုံးငါးကနဲ့နေအကျိုးပေးတယ်။အပြာရောင်ပန်းရောင်နေရောင်နေသုံးပြီးတော့အလိုရှိရာဆောင်ရွက်နိုင်တယ်။ကောင်းခြင်းကံကြမ္မာများရဖို့အတွက်လက်ဖက်ချောက်ဒါနပြုပေးပါပုထုနေမွေးသူတွေအတွက်အရာရာစင်ပြေခြင်းကံကောင်းခြင်းအလိုပြည့်စုံခြင်းနဲ့ရှီမန်းချက်အောင်မြင်ခြင်းတွေမြေကြီးလက်ခံမလွဲချုံ16ရက်နေ့ရကိုအတွက်အထူးကောင်းတဲ့နေ့ဖြစ်ပြီးတော့19ရက်နေ့မှာရန်နောက်ဆက်ရှိမယ်18 19 20 21 4ရက်အတွင်းအရာရာစင်ပြေမှုတိုးတက်မှုတွေရှိပြီးတော့20ရက်နေ့မှာတွေ့ဝေဒုဟာဖြစ်ခြင်းကြောင့်အခွင့်ကောင်းတွေလက်တလုံးကျဆုံးရှုံးသွားတတ်ပါတယ်ဇာတပတိနေ့တောက်ချာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးပြီးတော့အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်ပင်ပန်းလူပင်ပန်းဖြစ်တာတွေကြုံတွေ့နိုင်တယ်ငွေကြီးကံကောင်းခြင်းနဲ့တိုးတက်ခြင်းနဲ့ရှိလင်ကစားအပြိုင်တိုက်ခံနေရှိတာကြုံရမယ်ကိန်းကလွတ်ဖို့အနီယောင်ပန်းဝင်တွေဘုရားကတ်လူခြင်းမကြာခဏပြုပါရာဟုမွေးသူတွေမှာခီးကိစ္စအစဉ်ပြေမယ်အပြောင်းလဲတဲ့တိုးတက်မှုရှိမယ်ရည်မှန်းထားတာတွေ
Sao yai dhari alo. Anau se di chong bhi ma aum yane ni ta du te te chi ni gu chong wa ma pye te. Tu da ba ne ma du re su ra ngan ni sao yai sin bhi me lu miyo guay chu bhi me. Se chao yai ni ya lu lein lu gao ni ya si da te ni ga lu do ka bhi da te. Se khon ni ya ni ma ngui ji gan lu ngan ka la la ba ka tu gam. Se si ya ni ma da ba du dwe ko ma se to ka yao da te yan du na u po da te. Sago, Nasa, Nasa, Tulu Jaja, Gaunyan, Joe Bijin, and Shibi. Nasa Nianima, Piathana, Tipeka, Lady, and Dweed at Day. Taninganui, Danella, Mwidumiaja, Say Nan Shepjeme, Jadabade, Botu, Sene Mwiduri, Ganjo, Bile, me, Ti, Nga Konganani, Joe Bide, a Say Yang Puyo, Migo Yang, and Webby, a Lucia Kesam, Yas, Sangaba, the Pierre de Yako, Yemwe Pian Bido, Lunet, Sangindi, Go to it, di debata to it, two cases some pim. Jadabadini with the garo. Two jade can be on in a delampome. Make also gong taku yame, subalunga jupe me. Do you do the sample me? Go ya ganjama miyama bido. Midazu ne patete, gongyan dotage in the dene bachom. Secho any, yaya simbi me. Seconi anima, kiyikan gome, seshi any, we weme. Seko anima, yanta can see me. Nase, nasete, nasene. Sawedamia, dotechi, omien genia, gamia, gemia, a sense in pity, doame, danella, thaucha, ingani, mwedu de, gonjo, babido, jadabadini, sinini, mwedu miaja, say now, she, pieta bade, chow nga, diganani, a jobi bade, a piayon bayon, neon dogo webi, a lucia, kesamia, sawe, omiena, made, danga do dogo, san do dana, pew paper. Taujani mwedu liyaro piyatana damyo bi damyo chyoma. Mana ne le dwe gongkwa ha. Atin lwe ka ha le de. Piyatana kegene yinsan pishaya me. Sechao ya niyaro dodan sik bimba me. Sekho niya ni ma. Anyan so kienbi gong la me. Sekshi sekho na se setai. Ya ya simpye jine gong yin kane bobo la bido. Na se tiya ni ma. Deza tike mu. Matotsa niya gyu saya me. Na se niya ni ma ro. A long song simply chome with Wabame. Ingani Potune Mwedude Jang, Yan Piatana, Pieta de Jalabri Thaucha, Sene Mwedude, Gonjo Bele me, De Nga Koganani, a Jobile, a Niang Piaon Payanogo Webby, Lucia, Sawyaba, Ne Machine de Wajeta Honey Shop with Sumpilaba. Sene Mwedude Dre. A ye bade, bionade, bobam. Sompia chep, mammy. A keke, pilion, piercinime. A ya winner set set de gazadi ye. Gondo, Jose, dote mune, amyamuri, pibobi. Mimi and loose anane, ye manje, tata deja, dwame. Ki geza, such our name, simbi me. Second seshe, lalaba, we jacan calme. Sagoya nema, yam yame. Nase, nasete, nasete, yaro. Long, long, yalia, gondo, gane. Ya banguini, piane, yaje. Lumiogue, jobe, jin, boa, dote, jin, gamia, margini. Satai, pietwa, maba. Nekong, goganani, jobe, vade. A pew, say, migo, yoni, don't be, lo, piezo, nane. Deningani, thaucha, sinini, mweduri. Gonjo, babido. Danilani, jadabrini, mwedu, miaja. Say, now, she, piane, mare. Gongjin Kajamamia, Tinshazwa Yabudwe, Ama Sinide, Watu Honey, Jojoe Honey, Shabwebi, Sumpia Liba. Didabada Gala Dwe, Neda Didido Dwe, Mela Sekoniani Ha, Gongsi Gongsho Bubu Dwe, Tugon and Nipia Bade, Midumaso, Me Sekoniani Ma Gongsi Gongsho Bujimpin, Lapwinjin, Gambwinje, Piada Gongjin, Sampwinjim Yago, John Dreama Pia Bade. Jesus de Mare.